အလုံးမဲမင်္ဂလာပါရှင်အခုတခါဖတ်ပြပေးခြင်းနဲ့စာအုပ်ကတော့ဆရာမိုးကျော်စင်ရေးသားထားတဲ့အခန်းနံပါတ်6ဆိုတဲ့ဝတ္ထုကလေးပဲဖြစ်ပါတယ်နားစင်ခံစားပေးကြပါအောင်ရှင်အပိုင်းလီထိုကော်မဏီကြီးဤတနေရာကရှေးကုန်းတိုင်းတောင်ကုန်းမြင့်ပေါ်မှာဖြစ်သည်အစင်မြင့်ကွန်ဒိုကြီးတစ်ခုဤတိုက်ခန်းကျဲကြီးပေါ်တွင်ကော်မဏီရုံခန့်ဤဖွဲ့စည်းခင်ကျင်းထားပေါ်မှာမြင်မြင်ရဖိတ်ဖိတ်တောင်းနေသည်ဝင်တန်းကောင်မလေးတွေဤနှကန်းညီတွေကလည်းဖိတ်ဖိတ်တောင်းနေသည်ဝင်တန်းအမျိုးသားတွေဤဖက်နှက်အယောင်တွေကလည်းဖိတ်ဖိတ်တောင်းနေသည်ရုံခန့်နေရန်တွေကလည်းဖိတ်ဖိတ်တောင်းနေသည်ရုံခန့်တဲ့ဝင်မိသည်နှင့်ကျွန်တော်ကိုစိတ်နှစ်ပါးကအလိုလိုကြုံဝင်သွား၏ရှင်ခုံတန်းတွေမြန်လာသည်ခြေပြားလက်ပြားတွေအေးဆက်လာနေသည်ရုံကန်နေရန်တွေပေါ်ကပင်လေကူးတင်ပေါ်ဓာတ်ပုံကားကြီးတွေကိုကြည်လျက်ကောင်းကင်ကကျယ်တွေကိုကြည်နေရသလိုခံစားနေမိသည်ကျွန်တော်ရောက်ချင်ပါလျက်မရောက်နိုင်သည့်နေရာတွေမဟုတ်လားအင်တာဗျူးအခန်းမှာကျွန်တော်အားလှန့်ခေါ်သည်နှင့်အခန်းထဲဝင်မိသောအခါတင်မော့အရာရှိဖြစ်ပုံရသောအသက်50ကျော်ပုဂ္ဂိုလ်နှစ်ယောက်ထိုင်နေသည့်စပွဲရှိတစ်လုံးနှင့်ထိတ်တိုက်ရင်ဆိုင်ရသည်တယောက်ကအသားညိုညိုအရက်ရှိရှိမေယူကာကာနှင့်တယောက်ကအရက်ခက်ပြက်ပြက်ကိုလုံးတည်တည်စပင်တူကက်ကက်နှင့်ဖြစ်ပြီးပဝါမျက်မှန်တက်ထားသည်ကျွန်တော်ကလည်းအတိကမီးမိသူဖြစ်ပုံရသည်ထင်းသည့်အတိုင်းထိုပုဂ္ဂိုလ်ကပင်တိတ်ဆိတ်မှုကိုစတင်ဖြုတ်ခွဲလိုက်သည်ကဲထိုင်ကျွန်တော်ကအယိုကျိုးဆုံးအမှုအရာကိုတတိထားလုပ်ယူနေရသည်ပင်ကိုယိုကျိုးမှမဟုတ်ဘဲလုပ်ယူနေရခြင်းကလှူရှားနေသောကျွန်တော်စိတ်ကိုပုံမဖြစ်စေနေသည်နာမည်ကအောင်ကျော်မိုးဟုတ်တယ်နော်ဟုတ်ကဲ့ခမညဒီနောက်မှာတော့ကျွန်တော်တို့ပွဲကပွဲဟုပြောပါလာအောင်ပင်စိတ်ဝင်စားစရာမရှိသည့်အခြေအနေဖြစ်သွားသည်တစ်ဖက်အသင်းကဂိုးတွေတတိုင်းတိုင်းကန့်သွင်းနေသည်ကိုအကြောင်းသားရန်ငင်းနေရသည့်ဘောလုံးအသင်းလိုစိတ်ပြက်ဖွယ်များနှင့်သာ10မိနစ်ဆိုသောအချိန်ကပြီးဆုံးသွားသည်ကျွန်တော်မှလည်းခွန်အားခြင်းပညာခြင်းလက်ရည်ချင်းအစမတန်ကွာခြားသည့်လက်ဝေသမားနှင့်ကျိုးဝိုင်းအသွင်ခံနေရသလိုတစ်ဖက်သက်ခေါင်းငုံခံနေရသည့်ငရေစက္ကန့်များသာဖြစ်နေသည်ကျွန်တော်ဘဝ၏အရှက်ရွံ့ဆုံးအချိန်ကာလများကိုပြပါဆိုရင်ထို့အချိန်မိနစ်များကိုသာညွှန်ပြရပါလိမ့်မည်အင်တာဗျူးအခမ်းအနားပြန်မထွက်မီကျွန်တော်ဘဝမှာအယွံ့မုံဆုံးအလုပ်ကိုလုပ်လိုက်မိလေသည်ကျွန်တော်တခုတော့တောင်းပန်ပါရစေခမ။အင်တာဗျူးဆရာကြီးနှစ်ဦးစလုံးကျွန်တော်ကိုပြိုင်တူကြည့်လိုက်ကြသည်ကျွန်တော်ဘဝမှာဒီအလုပ်ကတိတ်လိုအပ်နေပါတယ်ပတ်စံပေးရတဲ့ line တွေဝင်မို့ကြတော့လေကျွန်တော်မှာငွေကြီးမပြည့်စုံပါဘူးဒီတော့ဒီ company ကသင်းမော့တစီစီမှာတနည်းအားလောက်ပေးစီချင်ပါတယ်သင်းမော့ပေါ်ရောက်ရင်ကျွန်တော်အစွမ်းကိုစူးစမ်းပါမယ်ဗျာစကားမာရသွန်ကြီးကိုပင်မန်းကြီးစွာအဆုံးသက်လိုက်ပြီးနောက်ကျွန်တော် interview ဆရာကြီးတွေကိုမျှော်လင့်တကြီးရှင်တထိတ်ထိတ်ကြည့်နေမိ၏သူတို့လည်းတရားမျက်နှာတရားပြန်ကြည့်ကြသည်ပြီးတော့တက်ပြင်းကိုစီချလိုက်ကြသည်ဒီအချိန်မှာတခြားလုံးညင်သက်နေခဲ့သည်အသားညိုညိုမေယူကာကာပုဂ္ဂိုလ်ကတက်ဝင်လှုပ်ရှားလာသည်မင်းပြောတာငါတို့နားလဲပါတယ်ကိုချင်းလည်းစာမိတယ်ပေါ့ကွာဒါပေမဲ့ဒီအချိန်အနေမှာငါတို့ကအင်တာဗျူးပေးဖို့ပဲတခြားလုပ်ပိုင်권မရှိဘူးကွာဒီတော့ဒီကုမ္ပဏီမှာသာမင်းနဲ့ခင်နဲ့ဒါမှမဟုတ်ဆွေမျိုးတော်တွေကုန်းချုပ်ဒါမှမဟုတ်ဆက်ချုပ်လို့အရာရှိတူဦးရှိတယ်ဆိုရင်တော့မင်းပြောသလိုဖြစ်လာနိုင်ပါတယ်အဲ့ဒါလိုမှမရှိဘူးဆိုရင်တော့သူကစကားကိုဖျက်ချလိုက်သည်နှစ်ယောက်လုံးခုံမထလိုက်တော့ကျွန်တော်ကိုကြည့်နေကြစေအသားညွညွပုပ်ကူကလေးလံနေပုံရတော့နှကန်းပြပြရဖြင့်သူကိုယ်တိုင်ရက်တန့်ထားသည့်သူ့စကားကိုနှီးကုန်းချုပ်လိုက်ဆော်ရီပါပဲကွာမနက်အရာမထမီအရာတွေမိနေစေစင်းချန်လန်းစီမှာဖနက်တန်တွေကြောင့်နာဆွင်လိုက်မိ၏ဖနက်တန်တွေကခါတိုင်းမနက်တွေကဲ့သို့ရေချိုကန်းနှင့်ခောက်တုတ်ခောက်ပြန်ရှောက်နေကြသည်မဟုတ်မနက်မနက်ဆိုရေချိုကန်းနှင့်ကိုအခန်းကိုကိစ္စဝိစတွေအတွက်အပြန့်ပြန့်အလှန်လှန်ရှောက်နေကြသည့်ခြေတန်တွေကိုကျွန်တော်မှတ်မိတတ်ပြီခြေတန်တွေကြားရုံဖြင့်ခြေတန်အဖွဲအနည်းအနည်းအမြန်တို့ကိုနားထောင်ရင်ဘယ်အဆောင်သားခြေတန်ဆိုတာတက်အပ်ပြောနိုင်သည်အခုဒီခြေတံတွေကတမျိုးဖြစ်သည်ရေချိုးကံပဲရှောက်လာသောခြေတံများထက်တနည်းအားမှာအကျဉ်ချင်းအထက်ထက်နင်းချလိုက်ကြွတက်လိုက်ဖြစ်နေသောခြေတံတွေဖြစ်သည်ပြီးတော့တယောက်တစ်ပါအတံတွေတစ်ချက်တစ်ချက်ကျဲသွားလိုက်ပြန့်ငြိမ့်ကြသွားလိုက်
ပေးကနေကြည့်လိုက်တော့အခါကိုဖုံးမရှိတော့ချင်းတောင်မဖြူရသေးသည့်အပြင်ဆောင်းကလည်းအပုံလိုက်ကမန်းကရန်ထသွားသည့်အနေအထားမျိုးဖြစ်သည်ကျွန်တော်လည်းကုန်းယုံထပြီးအခန်းတကားကိုဆွဲပွင့်လိုက်တော့လူတွေလူတွေစွန့်ထက်နိုင်လေဤအခန်းရှိမှာယုံစုယုံစုဖြစ်နေကြသည့်အဆောင်သားတွေကစင်းချံကျင်းကျင်းလေဤမိပွင့်လေအောင်တက်တူတွင်လှိုင်ကောင်းတွေကတွင်တူသမားတွေနှင်ပင်တူနေသည်တော့ဤသူတို့ကောင်းတွေအကုန်လုံးမှာစွန့်ထက်နိုင်ဤတကားဖွင့်ထားသည့်အခန်းဝတဲ့သူသူကောင်းထက်ငါကောင်းအတွင်းရအောင်အတင်းထိုးသွင်းနေကြသည်နှင့်တူဤကျွန်တော်အခန်းဝ၌နားမလည်နိုင်စွာကြောင်ရဲ့ကြည့်နေသည်ကိုတွေ့သွားသည့်ရှေ့နေကြည့်ဦးထွန်းမြင့်ကထိုလူအုပ်ထဲမှခွဲထွက်လာကကျွန်တော်ပေမှာဖြက်လျှောက်သွားရင်ပက်ဆန်ပြောက်လို့တဲ့ဟုလေတန်လေးနှင့်ကပ်ပြောသွားသည်ပြီးတော့သူ့တင်မကြီးများကိုတလှုပ်လှုပ်သေး၍ရေချိုးကန်ဘက်သို့တအီအီထွက်သွားသည်ကျွန်တော်အံ့ဩစွာမယုံနိုင်စွာခံစားလိုက်ရသည်ကျွန်တော်ဒီအဆောင်ရောက်နေသည်မှာတစ်နှစ်ကျော်လွန်ခဲ့လေပြီတခန်းနှင့်တခန်းတကားမရှိတာမရှိဝင်ကျင်သလိုဝင်၍ထွက်ကျင်သလိုထွက်နိုင်သည်ကက်ဆက်ရှိသည့်ကိုနေအောင်အခန်းဆိုသူအပြင်ထွက်သွားလေအဆောင်သားတို့ကသူ့အခန်းနဲ့ကက်ဆက်နာထောင်ရင်းကြံ့ရစ်ခဲ့သည်များလည်းရှိသည်ဒီလိုငွေကြေးပျောက်ရှသည့်ကိစ္စကတော့အတန်တက်တဲ့ပင်မကြဘူးခဲ့အဆောင်သားလက်ဟောင်းကြီးတွေကလည်းဒီလိုကိစ္စနဲ့ပတ်သက်၍ဂုဏ်ယူပြောရကြသည်ခုတော့ကျွန်တော်စွန့်ထက်နိုင်အခန်းဝရောက်သားတော့အခါစွန့်ထက်နိုင်အခန်းတစ်ခုလုံးပွားစားကျဲနေသည်ကိုတွေ့လိုက်ရသည်ခရီးဆောင်တစ်တာကြီးမှဖွင့်လျက်သားဟောင်းလောင်းဖြစ်နေပြီးဂဒင်ပေါ်မှာအဝတ်အစားတွေအသုံးအဆောင်တွေပြန်ကျဲနေ၏ထိုကဲ့သို့ရှုပ်ထွေးနေသောကတင်ပေါ်မှာမှစွန့်ထက်နိုင်ကခေါင်းငိုက်ဆိုင်ချထိုင်နေသည်ရှာဖွေခြင်းကိုလက်မြောက်လိုက်ပြီးဆိုသည့်သမောပေလားမသိအမြဲတစေတည့်ရနေတတ်သောစပင်းနီနီအလေခွဲလေးမှလည်းခုတော့ရှုပ်ထွေးပွားရောင်းလျက်ဘလောက်ပြောက်တာလဲဗျကျွန်တော်လေတန်ခတ်အုံးနဲ့ကိုဖုံးကိုလက်တို့လိုက်တော့ကိုဖုံးကလက်သုံးချောင်းထောင်ပြသည်သုံးသားဟုကျွန်တော်အံ့ဩစွာပေ့တင်ထက်လိုက်သည်တေချပြန်ရှာကြည့်အောင်ထက်ထက်ရည်ဥရုအဆောင်နေလာတာမင်းတသက်နီးပါးရှိနေပြီဒါမျိုးရာဇဝင်မရှိဘူးကရေချိုးကန်ဘက်မှပြန်လာတော့ရှေ့နေကြီးကဖြက်လျှောက်သွားရင်ပြောသွားသည်ကျွန်တော်လဲတမနယ်လုံးရှာနေတာပဲလေဗျာစွန့်ထက်နိုင်အတန်ကလက်ချောင်းတန်ခက်ရှာရှာနဲ့ခက်ဆောင်ဆောင်ထွက်လာသည်ကိုနေအောင်ကခေါင်းယမ်းပြီးသူ့အခန်းဘက်ပြန်သွားသည်တကားဆွဲပိတ်တန်ကြာရဤဥတုကအခန်းပေါဝပေါင်းကိုမှီရရင်တက်ပြင်းရှိတစ်ချက်ချသည်ကျွန်တော်ထိုနေရာမှကြောက်ခံ၍အခန်းစီပြန်လျှောက်လာခဲ့သည်အဆောင်တွေမှာဖြစ်လေဖြစ်တာရှိတတ်ပါသည်ဆိုတော့လေဒီအဆောင်မှာဒါမျိုးမရှိခဲ့စဘူးအထူးသဖြင့်စွန့်ထက်နိုင်အခန်းသည်ဒီအဆောင်မှာလူဝင်လူထွက်အနေဆုံးသူသာတခြားအခန်းတွေစီဥတဟိုဝင်နေထွက်နေတော့လေစိတ်ကျွတ်ဆက်ပြီးလေတန်ဆောင်ကြီးအောင်ကြီးနိုင်သည့်မြောက်ကြွကြွခြားတိတ်လေးတယောက်ဤအခန်းကုန်မူဘယ်အဆောင်သားမှသွားလေပတ်ရန်စိတ်ကူးမရကြတည့်ရခန်းမှာဘယ်အဆောင်သားဖြစ်နိုင်သည်ဟုလေစေကူးဖြင့်ပင်ရုပ်လုံးပေါ်ကြည့်၍မရ။စေထားသောကျွန်တော်အခန်းတကားကိုတွန်းဖွင့်လိုက်သောအခါမြင့်ကွင်းတစ်ခုကကျွန်တော်ယူမကိုစီကံလိုက်သလိုခံစားလိုက်ရ၏။ကိုဖုံကိုဖုံတယောက်သူ့ပတ်စံအေးကိုဖွင့်၍အကြအနာရေတွက်နေခြင်းပင်ကျွန်တော်ဝင်လာသည်ကိုမြင်သောအခါအပြုံးမဲမဲနှင့်ခေါင်းမသိပသာလေးမော့ကြည့်သည်။ပြီးတော့ပတ်စံအေးကိုခါကြားထိုး၍ရေချိုကန်ဘက်စီစစ်ပြောက်ွက်တွေရေတုပ်ပေါ်ဝါရီဆွဲယူ၍ထွက်သွား၏။ကျွန်တော်ရင်ထဲမျက်ခနဲဖြစ်သွားသည်နေစီမထားလွတ်လွတ်လပ်လပ်နှင့်ထမင်းစုစားကြလက်ဖက်ရည်ဆိုင်စုထိုင်ကြစကားဝိုင်းဖွဲ့ကြနှင့်စီလုံးတိတ်တီးကြလေသည်ကျွန်တော်တို့အဆောင်လူအဖွဲ့အစီအဆောက်အုံမှာအကြောင်းလေးတွေရေးရေးထင်စားပြုနေပြီဖြစ်ကြနန်းနာကျင်ကျင်နားလေလိုက်မိသည်တပြိုင်နက်ထဲမှာပင်ကိုနှုတ်နှလုံးကန်သုံးပါးလုံးကိုလည်းစင်ကျင်ရတော့မြည်ဟုနားလေလိုက်မိပြန်၏ထိုနေ့ညနေမှစ၍ကျွန်တော်တို့အဆောင်သည်ကဲယောဂါတခုခုကြာရောက်၍လူတို့စွန့်ခွာထွက်ပြေးသွားသောတောင်ပေါ်ရွာငယ်လေးတရွာလိုငြိမ်သက်တိတ်ဆိတ်သွားတော်သည်တင်းတင်းစိတ်ပိတ်ထားသောအခန့်တကားတွေလိုပင်လူတွေဤနှခမ်းများကလည်းတော့ခတ်ထားသောတစ်တာများနှင့်ပို့တူနေတော်၏တခန့်နှင့်တခန့်အဝင်အထွက်မရှိတော့သလောက်ကျဲသွားသည်ရေချိုကန်းမှာသို့မဟုတ်စင်းကြံလန်းကျင်ကလေးတွေမှာမလွဲသာမရှောင်သာတွေ့ကြရရင်လေအပြုံးရိပ်ရိပ်လေးသာပါဝင်သည့်မျက်နှာမျိုးနှင့်သာမတော်ကြည့်ကြည့်သွားကြသည်အရင်ကလိုငါထမင်းပအောင်ပလက်ထိုးထားခဲ့တယ်တစ်ချက်ကြည့်လိုက်ပါအောင်ကွာဆိုတာမျိုးတွေမရှိတော့ဒီညက်နေဝက်ချရောင်နဲ့မြစ်ချင်နဲ့ချက်စားကြမယ်ဟိဆိုတာမျိုးတွေမကြားရတော့ကျွန်တော်နှင့်ကိုဖုံးတို့ဤအခန့်တွင်ဆက်ဆံရေးကလေးရာသီဥတုပြောင်းသားသည်ဟိုနေ့မနက်ကသူ့ပတ်စံအီသူချက်ချင်းဖွင့်စစ်စေသည်ကို
သူ့ဘာသာမျက်နှာပူသွား၍လားကျွန်တော်ကပဲထိုကိစ္စကိုပင်အရေးတည်ယူခန့်စားလွှဲသွားခဲ့၍လားမပြောတဲ့အရင်လိုနှွေ့နှွေ့ထွေ့ထွေ့မရှိကြတော့ဒီမှာတည်ကြသည်ညာကင်းပေါင်းများစွာကိုအေးဆက်ဆက်ဖြတ်တန်းလာခဲ့ကြသည်များသောအားဖြင့်ကျွန်တော်ကလည်းစအုပ်တအုပ်ဖြင့်ညိတ်နေတဲ့ဆင်မှာသူကလည်းနှစ်ချက်ကက်ဆက်တစ်လုံးဖြင့်ညိတ်နေတတ်သည်ဒီလိုနှင့်အဆောင်သားတွေဤတစ်ချိန်ကပျော်ရွှင်စရာနေထိုင်မှုပုံစံသည်ဖော်ရိန်နာမွေးစားသားလေးပျောက်သွားသည်ဆိုသည်ပတ်စံ၃နောက်ချက်ဤချိုးဖြတ်မှုကြောင့်မနက်ခင်းတစ်ခုမှအဆောင်လေးကိုစွန့်ခွာထွက်ပြေးသွားခဲ့လေသည်တက်စရာတင်နှံမရှိအလုတ်အကိုင်းမရှိမရေမရမျောလင်းချက်တစ်ခုသာရှိတော်သည်ကျွန်တော်နေလေခင်တစ်ခုတွင်အခန်းတကာခောက်တန်ကြောင့်တကာထောက်ဖွင့်ပေးလိုက်၏ဖိုးဆန်ခေါ်ဥဆန်အုံးရက်အင်ဒီယန်မျက်နှာပေါင်မျိုးပေါ်မှတလုံးတည်းသောမျက်လုံးဖြင့်ထုံဆန်အတိုင်းကြည့်နေသည်ပြီးတော့ညာဘက်ပါသည်အပေါ်သို့တစ်ချက်ဆွဲတွန်သွား၏ဧည့်သည်ရောက်နေတယ်အော်လာပြီလာပြီတဏီကုံအိယာလေးလဲလျောင်းနေသည့်အဝတ်အစားပုံစံကိုအနေငယ်ပြုပြင်လိုက်ပြီးအေကန်ဘက်လိုက်လာခဲ့သည်အေကန်ရောက်တော့ထိုင်ကုန်မှမထိုင်မဲဝရဏဘက်ရန်ငင်းနေသည့်ဥလေးကိုတွေ့လိုက်ရ၏ကျွန်တော်တို့ခြေတန်းကိုကြတော့ဥလေးဖြတ်ခနေလှဲ့ကြည့်သည်ပြုံးလိုက်သောမျက်နှာမှာအကြောင်းတစုံတရာပါဝင်နေမှကျွန်တော်ရိပ်မိလိုက်သည်လာကွာအောက်ကလက်ဖက်ရည်ဆိုင်ဆင်းရအောင်ကျွန်တော်ဟုတ်ကဲ့ဟုသာပြောပြီးလိုက်ဆင်းလာခဲ့သည်ရာသီဥတုပူပြင်းကြောင်းကုံစေးနှုံးတွေကြည့်မြင်ကြောင်းဟိုတနေ့ကမဟာဗန္ဒူလာတတားအစင်၌ကွန်တိန်နာကားကြီးတစ်စီးအရှိန်လွန်တိတ်မှောက်ရာတက္ကစီတစ်စီးပေါ်ပြီးကြကြောင်းစသည့်ကျွန်တော်တို့ဘဝနှင့်မသက်ဆိုင်သောတည်င်းများကိုတမင်တကာရွေးချယ်ပြီးပြောလာခဲ့ကြသည်အဆောင်အောက်ခြေအဆောက်အုံနေရန်ကိုမိထားသည့်တာလက်ပတ်မိုးတစ်ဖက်ရက်လက်ဖက်ရည်ဆိုင်လေးထဲဝင်လာခဲ့ကြသည်တကယ်တော့ဒီဆိုင်သည်အဆောင်နှင့်ဤတလောက်ကျွန်တော်အထိုင်အနည်းဆုံးဆိုင်သာဖြစ်သည်လက်ဖက်ရည်သားမကမနက်ခင်းဆိုထမင်းကျော်ပဲပြုတ်ထမင်းနှင့်အတုတ်တချို့ကိုပါရနိုင်သေးသည်ဆိုင်ရှင်မအန်တီအပြိုကြီးတို့မိသားစုသူတို့မိသားစုဤထူးခြားချက်မှာအာလုံမြမဆန်ဆန်နေထိုင်ပြောဆိုဝတ်စားဆင်ရင်ကြခြင်းပင်ဆိုင်တစက်မြိတ်နှင့်ဘာဒံပင်အရေးနေစမှာစိုက်ကားသမားတွေဤကြားဝိုင်းမှာဥတုကိုတွေ့လိုက်ရသည်ကျွန်တော်လှမ်းမနှုတ်ဆက်ဖြင့်တစ်ဖက်ရည်နှစ်ခွက်စပွဲပေါ်ရောက်လာပြီးသည့်အထိကျွန်တော်တို့တို့အရေးစကားမပြောဖြစ်သေးဥလေးကလည်းတစုံတစ်ခုပြောရင်အချိန်ယူနေကြကျွန်တော်သဘောပေါက်နေနေသည်မိသည့်စကားဆိုသည့်ကိုကြိုတင်မသိပေမဲ့ကျွန်တော်အနေနဲ့လည်းမကြားရသေးတယ်လို့ဖြစ်နေပြန်သည်သို့တော့ဖြစ်တင်သည့်ကိစ္စတချို့သည်ရဲတက်နေသည့်ထက်ဖြစ်သွားသည်မှာပုံမိုတင့်တော်သည်မဟုတ်လားဆိုင်ရှိလမ်းလေးပေါ်ကားတစ်စီးဖြတ်မောင်းသွားသည်ဖုံမှုန့်များနှင့်အတူတိရွက်ချောက်တချို့ဆိုင်ဘက်လွင်လာသည်ဆိုင်ထဲတငွေ့ငွေ့ဝင်လာနေကြသည့်ဖုံမှုန့်တွေကိုအတိတ်ပဲမဲ့စွာငေးကြည့်နေမိသည်ဒီလိုကွာမင်းလည်းဟိုနေ့ကကြားမိမှာပေါ့ဦးလေးစကားစပြောတဲ့ကကျွန်တော်ကိုပုံနှုတ်လိုက်သည်ဦးလေးစကားကိုအာယုံဆိုင်နိုင်သမျှစိုက်ထားရန်စူးစမ်းအထောက်ထားလိုက်သည်တီဗီမှာကြော်ညာအားကောင်းကောင်းနဲ့ကြော်ညာနေတဲ့အာတကယ်ကကြော်ညာမဟုတ်ပါဘူးကွာကြော်ချားအောင်လုပ်ပြီးလိန်ညာတဲ့ကြော်ညာတွေပါဦးလေးအတန်ခက်ပြက်ပြက်ကတိတ်ဆိတ်သွားသည်ဦးလေးဒီလိုစိတ်လှုပ်ရှားရသည်ကိုမတွေ့ဘူးသေးကျွန်တော်ဦးလေးစီကနောက်ထပ်စကားတွေကိုသာညင်ညင်တက်တက်ဆောင်ဆိုင်နေလိုက်သည်အေးထားပါတော့ကွာအဲ့ဒီလိုကြော်ညာနေတဲ့အကျိုးတူပူပေါင်းလုပ်ငန်းကုမ္ပဏီတွေတစ်ခုပြီးတစ်ခုဒေဝါလီခံကုန်ကြတာမင်းလဲကြမှာပေါ့အဲ့ဒီမှာငါတို့တွားအပ်ထားတဲ့ငွေတွေအတော်များများပါကုန်တယ်မြို့လေကောင်မှာလက်သီးနဲ့ပြောင်ပြောင်တင်းတင်းအထိုးခံရတာပေါ့ကွာထို့တင်းကကရက်တော်တော်ထားသွားသည်ခုတလောပုဂ္ဂလိကဘန်ဂျီတစ်ခုဤရုံကျုပ်ရှိမှာတန်းစီနေသည့်လူတွေကိုတွေ့နေရသည်တကားပိတ်ထားသည့်ပန်းရွှေမှာဝန်ထမ်းတချို့ကဒေါသထွက်နေကြသောလူတွေကိုခက်ခက်ခဲခဲဖြေရှင်းနေကြရသည်ငါတို့ဘက်မှာဘယ်သူမှမရှိဘူးဘယ်သူမှမရက်တည်ဘူးသူတို့ကဒီအလုတ်ဒီဝါလီခံပြီးတခြားအလုတ်တွေကိုတခြားနာမည်သစ်တွေနဲ့ဆက်လုံနေကြတယ်ငါတို့ကသူတို့စွန့်ထားခဲ့တဲ့ရုံးကန်ဟောင်းတွေရှိမှမနဲ့တိုင်းသွားတန်းစီပြီးဖြေရှင်းချက်တောင်းရတယ်ဒါပေမဲ့မျှော်လင့်ချက်မရှိတော့ဘူးဆိုတာငါတို့ဘာသာတေချာတိလိုက်တဲ့အဖြစ်ကလွဲလို့ဘာမှပြန်မရပါဘူးကွာဒီတော့ဦးလေးကသူ့လက်ဆွဲအီကိုဖွင့်ပြီးစာအိတ်တလုံးကိုထုတ်လိုက်သည်ပြီးတော့စပွဲပေါ်ချပြီးကျွန်တော်ပဲတွန့်ရွှေပေးသည်မင်းနေခဏပြန်နေလိုက်အောင်ပေါ့အချစ်အနေကောင်းရင်ငါပြန်ခေါ်လိုက်မယ်ဟုတ်လားကျွန်တော်တကူလုံးလေထဲလွင့်ထွက်သွားတယ်လို့ခန့်စားလိုက်ရသည်နားတွေထဲတစီစီအော်မြင်နေပြီးဦးလေးဆက်ပြောသည့်စကားတွေကိုကျွန်တော်ကောင်းကောင်းမကြားရတော့
ลงเกตอเมเนปายอธิหม่องวาวาผิดนี่ตอแลมามะดีอะคุมาตะเกโกตีฉาตีฉาซวาปิวจาตวาจาลิบิปิรอจนอปะคงบกามิตาสุเพเพมิชิรอตีนาโกฉราวปอมะเตยะติงกาซาคลีเงลีโลมะไคตะไคเช่นิยาตีมิตาสุอิจนออปอมอจีนิจาตีเมลงฤโกจนอบะโลเปลี่ยนจิยามะเลอูเลมีตุ่นึ่บเสบิมีตุ่เปลี่ยนตวาตีโกเปนจนอมะตีไล จโนเดียวเทงิงงงูท่านจันยิเคดีอตอจามาจโนบวากูซียินเจฉะไลติอเมซาเวเนตุติสาอิตะลงกูกอกยุยยิอสังบอเปลี่ยนแตละเกติอยามยืนเตติละเผยยนะขวะกะซะเวบอมาเปอิอิสะสะงียินจันยิเคฉะลิติอะคันเนเปลี่ยนยอกตออะคาสาอิกูพ่นจิไลติงวีเสกกูณะตองเจถั่วจาลาติจโนกางวีเสกกูริกูณะนาจิจิจิเนมิอิ ดูเดียพยาตะเข็นหูตะมุทาจาติงวิเศษกุริโกมีตุเรนานาจิจิจิชูผู้บาตะเลงวิเศษกุริติงวิเศษกุอธิเบโกจ่อลงล้วยบวะตะคุโตมะโหเหมี่ยวลิ่นเจตะเป็นตะเป็นโตมะโหมีตาสุตะสุอิอนาคัตโกสีเย็นเจฉาติอเมซาอะเพอะตื่นเปียงตาติโกจ่มเกจายาลิงจิน่อลูเปนนาจีซวาจิชูตะลาลิมีหูเทมาติเชียงกงโกจ่อคันจินติจิน่ออนาคัตโกอะซงสีเย็นจิ้นหูตะบ้อปองมีติ เนโกดีอตายเปลี่ยนตัวจริงดีสิชงตัวจริงหูจนออยู่ซาดีเชียงกงมาคันแดตะคูมะหุตอเลยฉีกุตะคูกูรอจนออมิอยาอยู่ทายามีตู่ตอจนอมาจีซันมะชีเยคามะชีไตปวยวินยันซอยสิทธิ์แดตะคูตาชีนีดีนอกตะนี้มะนะละเพยยไซมาถะตีเนจนออเปลี่ยนถั่วเกดีตะแท้แท้ตอจินบ้างมีหมดแดเนตะกะละอะตะกว่าละชีกูวุ่นลามิเกดี တကယ်တော့ကျွန်တော်ဒီလိုတည်တည်တတ်တတ်မိုးဝဲတီမှာလာပေါင်းအတန်ကြခဲ့ပြီကြိုးကြည့်နေတော့စိတ်ဓာတ်နဲ့အတူကျွန်တော်ဝစားစီရင်မှုတွေပါနွမ်းကြည်နေခဲ့သည်ခေါင်းလိမ်စီမလေးခေါင်းမဖိပဲလာနေချီရွေးနေဖြစ်ခဲ့သည်တည်တည်တတ်တတ်ဝစားနေထိုင်မှုနဲ့တင့်တော်တော်အနာကတင့်တော်တော်ပြစ်ဆုံးပန်းမရှိဟုကိုဘာသာတင်ငင်နေခဲ့သည်ဒီနေ့တော့ကျွန်တော်ကိုယ်ပေါ်မှာတင့်တင့်တော်အရေးကုန်တစ်
get or need any nibbing, but the moon machine the lumu, can't I jago, lo you tala e. A song ma to lagged ole, the gero geno pegu doyami medi. Geno go pego tato, egg and sound rimshi. Geno go pita tati, kamati rimshi. Geno di yango mubia luni mu a sa oji e. Jangju jangjama, pomoli de momia la da pizangule, nali lami di. Geno piti mugo, but do mamma me. My daughter sa tikami baga. A lue to go pish up your lying bay. Then she ye load the gate to the bota nizali me. To know when it's a great indeed. To bar to do a dread, and ye a tea and might the right up your knee leave me. Chirau duga, shall need up your dom, ha bandula lemati a die, a lulu shall lap your tea. Pull out your lango pietro me, the more that ubidi yon near Lurigo do yadi. Go name a sign or the ima pita, go bada, go diago pia like thee. Banzo dango piacu gedi. Emanuela Piazan Shina Aya, Geno Chiraudi Yedan Wadi. Geno Adra Puntadi de Cargo Dadri. Dilu ne Muro Kamashigo Gupiaga, Suli Zidi Bodu de Lagedi. Piabo Yadole, Piashigo Yumia. Geno di Lumio ni de Lupianidi. Go bada go lapan Yumia. Desan de coo eat Desemima, a daughter out tiny midi. Pia aye e emia mugu can you ni lady. Geno be minimo wisi. A dreadery la tidy ne, genole piaboga piensin lagedi. A psalm of piensin di, betoya melimedi. Piabo masemiro, maha bandula benjan bed sashan lagedi. Benjan a bien people la famboga, she de mabi, oko wily rima, beating lacanasiari, gozi gozi nia yulia. Genoga beating go swelland to rom ho. Ningiga samueji nila lai, mimiga beating totoa trapili shidi. Beating Siaga, Peba da Pimini Dwin, Pamo Saba Satapien, Yetia Peter di Guru the Bojagedi. Shakuro Genodi, Monte Cucu a Dramaho. A date a naga, Pisopan, Gala don Balo. Midi a yamya, Tintin Shashamashiro di, Lunga dia a jango, Susan G. Lai Chimmy E. A yodas of Pinai Jishidi, beating Siago Shadi. Cabin Bay, Mina the day, Shoki young women tadi. At the Nazi, then I'll see the Ludi out and Tinker Dalai.
အုတ်ခုံပဝိုင်းထားသည့်ရေတမာပင်ခြေရင်းမှာလက္ခဏာပုံစံတွေမဟာဗုဒ္ဓံအကွက်ပုံတွေကိုထောင်ထားသည်ဤပြည်တင်ဆရာကကျွန်တော်အမှုအရာကိုအကဲခံမိပုံရသည်ရှေးတောင်ဆင်းလာသည့်တမင်တကောင်ကိုချုံအကွဲမှချောင်းကြည့်နေသလိုမျိုးကျွန်တော်ကိုကြည့်သည်အနာရောက်တော့မှဘီရင်မင်းမလိုလားညီလေးမေးလေဟုဆေးတဲ့အတန်နှင်ပြောသည်ကျွန်တော်ကရှက်ကိုရှက်ကန်နေကောင်းနေမိလိုက်သည်တကယ်တမ်းမင်းမီဆိုတော့လေ မြေလေကောင်လမ်းလေကောင်မျက်လုံးများစွာဤအလေကောင်မှာရှောက်ကြလေးတမ်းပေဒင်မေးရမီကိုရှက်ရွံ့စိတ်နှင့်တွန့်ဆုံနေသည်သို့တော့ကောင်းငိတ်မိပြီလေပြီထိုင်လေးညီလေးပေဒင်ဆရာကဂယုနာအတန်ဖြင့်သူနှင့်မျက်နှာချင်းဆာရွေးရသည့်အုတ်ခုံလေးအစွန်တနေရာမှာနေရပေးသည်ယိုယိုလားရှယ်လားပြားဘလို့မထင်ထားသည့်မိကုံမှုကျွန်တော်ဦးကြောင်ကြောင်ဖြစ်သွားသည်တကြိမ်မှလည်းဒီလိုမမေးဘူးတော့ကြောင့် သူတို့လောကဤထုံးစံနှင့်ပတ်သက်၍ဘ ഹു တုတာလေးပင်မရှိခြင်းလည်းဖြစ်သည်ပေဒင်ဆရာကကျွန်တော်ဟန့်ပြတ်သွားသည်ကိုအေးဆေးစွာထင်ယူလိုက်သည်အော်ဒီလိုပါယိုယိုမိမာလားရှယ်မိမာလားလို့ပါယိုယိုမိရင်တော့900ပဲကြာမယ်အကြံသဘောပဲဟောမှာပေါ့အေးရှယ်ဆိုရင်တော့1000နေရာကြာမယ်ပို့ပြီးလဲပြည့်ပြည့်စုံစုံသိရမယ်ဆိုတော့ကွာယိုယိုပဲဟောပါလက်ဖက်ရည်ဆိုင်မှာပင်ယိုယိုတောက်နေရသည်လူငယ်တယောက်က ပေဒင်ကိုလည်းယိုယိုသားမိနိုင်မည်ပြီးတော့ကျွန်တော်ပေဒင်ဆရာအရွေးမှာကြောင်းသို့မဟုတ်ပေဒင်မိရန်စိတ်ကူးမိသည်မှာလုံးဝအမှားတစ်ခုဖြစ်ကြောင်းတွေးနေဖြစ်သည်ကျွန်တော်ရွေးဖြစ်သည်ကလက္ခဏာဟောဖြစ်သည်ဆရာကကျွန်တော်လက်ဖွားကိုဖြန့်ခါ၍ဘောပံလေးနှင့်ထောက်ခါထောက်ခါကြည့်၏လမ်းကြောင်းတွေကိုအတုအရှိအပြက်အတောင်ဆစ်ကြည့်သည်ပြီးသည်နှင့်အကောင်းတွေကြည့်တာဟောတော်သည်သူစီကထွက်သွား၍ကားလမ
ပီးယားချက်ချီတောက်ကြကပတ်စသည်လက္ခဏာဝေါ်ဟာရာတွေနှင့်တခန့်တနာကြီးဟောသည်၁၀မိနစ်ခန့်ကြာတော့ဆရာကယူယူအဟောကိုအဆုံးသတ်လိုက်၏ကျွန်တော်ကပတ်စံပေးပြီးထရင်ပြင်တော့ဆရာကလက်ညှိုးလေးတစ်ချောင်းထောင်၍ဆင်းဆင်းဆက်ဆာပြောသည်တခုတော့ရှိတယ်ကွမင်းလက္ခဏာတွေကလမ်းကြောင်းတစ်ခုကိုတော့သိမကြိုက်ချင်ဘူးရေဒီယာလေးပါခြေသွားလိုက်ပါလားဆရာခြေပေးမယ်လေ2000ပဲထပ်ပေးရမယ်ကျွန်တော်ခြေလမ်းတွေစက္ကနေတုံရက်သွားသည်မင်းခြေရာတွေရှုပ်ထွေးနေသည့်ကျွန်တော်လက်ဖွာကိုထပ်ပြန်ခိုင်း၍လမ်းကြောင်းတစ်ခုကိုထောက်ပြသည်ထိုလမ်းကြောင်းကြောင့်ဘေးအန္တရာယ်ဖြစ်နိုင်ကြောင်းစသဖြင့်စစောကသူဟောထားသမျှတွေနှင့်စန့်ကျင်ဘက်တွေကြီးထိုင်ပြောတော်သည်အခုချက်ချင်းကားလန့်ကုလိုက်လှင်ပင်ကားတိုက်သေးသွားတော်မူကဲ့သို့ဖြစ်လာသည်စစောကဆရာဟောတော့အကုန်အကောင်းတွေကြီးဟောပြီးအခုမှဘလို့ဖြစ်သွားတာလဲတောင်းပြက်ဝင်သွားသည့်သူမထင်မှတ်ထားသောတုံ့ပြန်မှုကြောင့်ပေတင်ဆရာစကားပြတ်သွားသည်တကယ်ကရတရားချိန်နိုင်လောက်သည့်ခွန်အားကျွန်တော်မှမရှိဒီအချက်ကိုတော့လက္ခဏာဆရာကကျွန်တော်လက်ဖွာပေါ်မှာရှာတွေ့ခဲ့ဟန်မတူကျွန်တော်စကားဖြတ်ပြီးအတင်းရှိထွက်လာခဲ့သည်သူပြူဟာသည်ခက်ညံ့ညံ့လူလိန်တယောက်ဤပုံသေးနီးတစ်ခုမှကျွန်တော်နားလေလိုက်မိဤဒီအချိန်မှာပင်ကျွန်တော်အကိုတဝန်းခွဲနှင့်သူ့တငယ်ချင်းတယောက်အဆောင်ရောက်လာခဲ့ခြင်းဖြစ်သည်သူတို့နှစ်ယောက်လုံးမန္တလေးကြီးတိုင်အကြောင်းစင်များဖြစ်ကြသည်မိဘတွေလည်းအဆင်ပြေတောင်းတင်ကြသည်သို့သောစိတ်ကူးယဉ်ခြင်းနှင့်စွန့်စားလိုခြင်းတို့ကိုရောထွေသတ်မှတ်ကာရန်ကုန်ရောက်လာခဲ့ကြခြင်းပင်သူတို့ရန်ကုန်ရောက်နေကြောင်းလွန်ခဲ့သောနှစ်လခန့်ကပင်ကျွန်တော်သတင်းကြခဲ့ပြီးဖြစ်၏သူတို့ကပထမဆုံးမြောက်ဩကလာရေကူးအတန်လျုံဝင်တန်းအရာတွေကအတော်တယောက်စီမှနေကြသေးသည်နောက်တော့မြရထားဝင်တန်းလိုင်းကန်လေးဤအနောက်ဘက်အဖီလေးတွေရောက်သွားကြပြန်သည်ကျွန်တော်စီသူတို့ရောက်လာကြတော့ထိုမြရထားလိုင်းကန်လေးဤနောက်အဖီလေးတွေခုအောင်နေကြစဉ်ကဖြစ်သည်လူပုံစံတွေလည်းအတော်လေးနွမ်းကြည်နေကြပြီဖြစ်သည်မြို့ပြဤကျဝိုင်းထဲမှာတပိုင်းပိုင်းလဲကြပြီမနေပြန်ကုန်းထလာကြသောပုံစံမျိုးတွေဖြစ်၏နွမ်းဖက်ဖက်လွယ်အိတ်ကိုစီနှင့်ဝါယာရင်းအလုတ်ခွင်မှအပြန်ကျွန်တော်အဆောင်ဝင်လာကြခြင်းဖြစ်သည်စပင်းတွေအဝတ်အစားတွေမှာဖုံမုံတွေကတ်တွဲနေကြသောကြောင့်လူပုံတံတွေပင်မှုံဝါဝါဖြစ်နေကြ၏အောက်ကျော်မူငါညီအကိုတို့ကိုဘီယာလိုက်တိုင်အောင်ကွာအကိုကကျွန်တော်အကြောင်းတည်သေးပုံမယသူမူလတည်ထားသည့်ဦးလေးကထောက်ပံ့ထားသောတင်မော့တက်ရန်စောင့်ဆိုင်နေသည့်ဒေါ်လာစာအလောင်းလျားဟုသာထင်နေသေးပုံရသည်ဟာအကိုကြီးကလည်းကျွန်တော်မှစားဖို့တော့အနိုင်နိုင်ပြကျွန်တော်ကဆက်ဆုံခင်ပြလိုက်တော့အခါသူ့ဘီယာဆန္ဒကိုတထစ်လျှော့ချ၍လက်ဖက်ရည်ဆိုင်ဘက်ထွက်ခဲ့ကြသည်အကိုကြီးမှလှုပ်အားကရှင်းလာသည့်20တန်လေးတွေပါသည်ထိုညကသူတို့မြို့ပတ်ရထားစီ၍ပြန်ကြမည်ဟုပြောသည်။ဒ
Dilo ne chino ago tu tange jin, go myo ji ne, chino ru bian le chi sa mi dwa cha yi. Nao ta ne mene, tu ru asao yao la cha bian di. In sen ji ji ai ma tu ru siya tan dwa cha mi. Ba ma ma bu ya so bi la ko cha yu lai dwa di. Ni le ba in sen yao di ati, chino ru ba ma ma sa cha ya di. Tu ru siya tan yao ma, lai jui kai mi hu tu ru ga piyo cha di. Siya ni to asao yao di akha, tu ru ga siya na me tri cho cho o ko yu wen dwa cha di. Gadin de lo ma chin out the coo, lokane pitabi, Ludia lule taladi. Atab dabya, nyena papa, nyelon bubunin Ludia. Gay, siya, de berugo, like you so. De beru pile la jari. Geno agoga, de yolu nue jidi. Gomujiga, tu eyeji kalangalani, chin chow jidi. Tudo. Minu galegua, nale bambianilu, a coo chin me any rather jibiro. Chinoru jang apiendu bianle sokwa lage jadi. Nao song chino ako ne gomyo jiro di. Turu tong ni jang lehaan atai laiyan song piat lai jayi. Chang ne mani mo wiga. Biliya waindu chita twa jaro di. Biro shizu mezu pasan ligu. Gomyo ji le ayyui. Gomyo ji ga biliya wento di. Gomyo ji ga anyata. Mibari ga pye song di. Toto ma na ta kwe ta pien. Miu pya tona te laiyao sun sa ni jenbi. Tu ayye amao ngā chao bī jodī. Lū gā kāpēn bī mū tu ayye gā lūn nī rātī. Da chēng ngā bwē tū gā hēn tū tō kōng tū gwīn tū pēnā tīyān tī. Kā jū nī tō jāo, tu jū pēn chē sā bī sī nī yā yī. Gū mū jī yī tū jā tō ayye chē mā, bī līyā tū rāy shōng tī mīshī. Chino gā bī līyā mā tū rā tī apiān, tu rū tū nī tī kāsā hēn gū lē nāma lē. Tu rū gā pē jā lī gū jī gā jī gā tū jā tī. Chino gā rō bō bīyā bō jī lāi pīyā lāi, lū nī tī kānā nī nī. Gu Miu Ji Thu Lai Di Po Long Wim Wim Gu Da Ji Da Yi. Gu Miu Ji Ga Le Sa Gao Di, Tui Yi Di. Tong San Atai, Tu Nai Bui Ri Sa Ya La Di. Mo Lue Na Nai Khen Yau To Akha, Gu Miu Ji Bi Lian Nai Di Pa San Pien, Chino Ru Si A Po Zong Thamin Sai Li Ma Toa Sa Cha Di. Thamin Sai Li Ga Lan Bi Gu Mi Tinh Tha Di, Da Pa Ye Sai Li Pi Di. Lan Po Ma Ga Da Zi Pia Mao Da Rai, Pong Mo Ni Ga, Sai Ne Shi Pa Kan Dui U Kwa Dui Bo Luin Cha La Cha Yi. Wata si bian hinga sa lai dai, te te se se gu khan sa mi ni di. Nyan ni sao no turu ga, turu siya ni ni yi ke bi, jino asang bian la ke di. Nao ni ri le lai yin turu ga ching lai di yi. Jino le nao te te kao te yao di di. Gu miu ji bi liya tu yi nai do pa san bian bi, ni le za sa ke di. Nao ni ri jino te mi yao do. Nao te be te ni la ni ri, cha ni dai te ku nai alo te te ku ya yi. U du a khan ni ma po long cha ni te sao di. Marketin niya adwe wennan koza taku dwe yui. Cha ne zi kwe pyanchi yi hu kubata da po pao liye. Toa shao khe jim piti. Tike tike ma chino tien tike tu maho pe. Cha ne adwe jo nya kao bi ya jim. Cha ne twa liin jo nya pa lo ngan shim ya si. A yao toa yui. Jo nya ka ni jo nya pa cha ne gu. Toa pu bi ya jinu apin. Pyanchi yi miya ma makong do cha ne miya gu. Toa tan te bi ya jinu da piti li di. La za shi tao jay piti. Nyan ni nyan ni so liin gong cha tha di paska ka go sa yue bai li ri ni ye di ya di. Da nyan ni ri an lo shen miu tami ka jino di mbi to sa yue wai li go ji yue. Di lan ga ngā jat dan ka si lu ya ye da ne. Pa lu da se dan ka si ya ra le. Miya wu ngā jat bai bi me. Jino tu a miu tami go da an da o ji ni mi li di. Tu a miu tami di ngā jat dan di ngan sa go ni an ne nge lu miao khe di a ti mi mi ya. Da se yo jun ya. Alowin ni bi pi to le, yang go miu bia ma, jino li ga li gu si cha le cha sa ga ma ta nai di. Da la shi tao jie su to pa ma na di, yang go da la sa adwa ma lo lao men jino di ni ni di. Tu ma lo lao nai do la sa di le, la ma gong ki anti jino le te xiao la le o mi ma ho. Di ro u le yi si yin a me sa e gu le khan ya shi bi nao bai. Gu a ta gu gu ba ta mu ya ro mi hu le, na le ta ni bi pi di. Cha ne dai ma lo ni ya do le, jino a cha a mi ni ga. Da cha alo da kuku gu shao pui na suen ta ya yi. La ma gu mi se cha jino bo wa yeti mu lo ngan sing a. Jino bo wa ma ti ya ba ama yu pike ya li di. Mene cha ne dai toa gan ni asa ao ma anti a piu jiru sai ma. Le pe yi yu yu da kwa ni yi cha gui da chao sa da di. Ni le sa sa jing duin bu dien pa mo ka jen jen da long wei sa yu. Yi da wa tau pi lai di. Nyan ni yao yi no cha u mui jo ta min si zang gu. Andy a piu ji sai ma be sa di. Tu mene sa ni nya sa adwe. Andy a piu ji ga tu bala sa au li re. Jino na me gu ma ta ya di. La gong ni jino shim yi.
Jeno ni leke miyadi, sa la mu pien pu pien cha tui ni ke di. Jeno nyasa miyadi le, miyena bu za pien, ple fang po ma sepwe pu li telong po ma, aha ra te tenya miyada pieke li di. Ki miya nwe yi aji sa miya kebiyare ma, sa ta te chugu mecha kana, tu tu po pa yi yu mi ni ke di. Tua cha tu ren te chao ye, hen sa mu gu mou ne re. Jeno ba zate, tua cha tu ren te chao ma te miyen te di ta ni ya yi. Jeno li ga miya di, yi sen ma jo di, yang gu miu piya te duen na shi ya mi hu yong ji mu di. Jeno do ka miya yi aji gu, bu mu shi liya si ke li di. ทุนยันนี่ก็จะน้อยใจในได้มาอภิญญาเจ้าดีแต่ดินสาได้ทุกตัวจนยาตัวปูปีนี่ยาตัวเจ้าพี่ดีจะน้อยสังกูอภิญญาเชื่อเลยใจนายเชียงกูมีอภิญญามามีอย่างจะเล่นเล่นเช่นนี้บีสังบอกยาวตัวท้องแสนทายผู้แสงอาสังจะการลาเพื่อนไปอีอาการตัวกามูกูพงเปลี่ยนยาวนิดหนึ่งบีโมอยู่ยังไม่รู้เอลูดูไม่ใช่ตัวเอกันลีเดแต่ดินสาเนี่ยสังตาสบายบอกเช่นนี้ดีผู้แสงอาเลยตัวตัวด้วยจิตจะเชื่อใจกันเนี่ย เวลาหน้าชีกังอ่อนหงายคู่กันท่าดีตุกเลทายโอจิมาตัวเปลี่ยนท่าดีเอแกงหัวจอบเชยวีสินจันแลนลีเรียชาวตาดีเนี่ยทุจามุกุจโนตดีท่ามีตัวดีเอแกงตะการุสิสิเป็นนิจจามาสาวลีอีทุจามุหุมโซทารอและเตมบอกเกตโตส่วนท่านนายเปอร์เซนต์ตรงตามเปลี่ยวเขปิกเรกาเอแกงตะการุมาเต็นเต็นสิเป็นตัวเกจ่าอีเอคู่ทุจามุกาเตเซนิจิมเชตี อาการดีเรลูชินีติโกตินีวาเลียมีดูอัตมามาจ่ายอุปิตาอาการมาแพงกว่าแต่กูนี่เอาอาการมากระเสดแต่ดูดูป้ามาจ่ายจโนอาการตะการกูจงเพลย์ไล่ดอกคดีมอดเจมิงกุยทายเซเลทไทยเต้าเนติกูพงกูดูไล่ยาดีอโปเอ็นจีเวมิตาตุเมียนามาอายุเดชูทินทินเชช่าดูนี่ยาดีจโนกูดูรอตุเฮนจะอันเงียบยังไล่ดีและจะแพ้ทางยาดีนอกเสียเช่นตบอ ฮะงานนี้เราจ่ายเนาะเขาเดียบยาจีมงูจอยตัวปูปีนี่ลูกจีโนก้าเจ้าบ่เอกูชายยิ่งพี่ดีจีโนรู้จักไม่เปลี่ยนใจดีมาจ้าบีตัวก้าซีเลโก้จะเช่าชาลายบีจีโนไปกูจีวีสกัดจะชูกูอายุปีเปลี่ยนยาแห่งเปลี่ยนพี่ดีดูสาวมาเปลี่ยนหน้าปอบยามีกว่าจีโนฮิกันเนี่ยเปลี่ยนตัวดีพับเปลี่ยนหน้าเลยกูพงอ่ะเล่นมาเนี่ยเล่นอยู่กูกุยเสียบยาบี มุ่ยเปลี่ยนไปหูเปลี่ยนดีปีรอข้าวยันนี่ดีสุดสกับไปนี่เอาจีต้องเจนี่ละอาการนี่เรื่องวิชาไม่ปัญญาสบีกูติดดาวน์ล่าชาตัวตีเลยมินติดดาวน์ร้องใช้เพื่อนไม่ลงนี่ลูกเปลี่ยนละเอาสามาลูกต้องเหม็นทายอะไรมูกาเลมูนี่ดีกว่าคู่เล็กชะตัวเต่าเปลี่ยนมีเทนเอแต่มาจ้ารอเปลี่ยนมูจะนอนอายุมียาน่าจีโชว์ทุยกงดีแต่เชิงอาเปลี่ยนเสียสังกะลีกูน่าสู้รีบุกันนี่บีละ แต่ยังอุชาเนมีอีเอลี่ชาเมสุชาปอบยาจโนเปียเปียสุสุคดีอากาศแตนเตตาโกอพยังอุสวยเท่าทารายดีจโนอพูกาพิพิเอจเวลุงเกตโตเนปังตงเจจอกาเป็นเวปิเกดีสุดโตแตนเตตาพิพิกาจะเซนจโนโกและพยังอมวยปิเกดีแตนเตตากูรอจะจงดียังอุยเปียสมุเอจเวมาติงอาเซียนตุยชาพุยแคยารมีจโนและเทียวเชมาแตนเตตาลีติขาจายาเจเอจเว จะมันลงกูขี้ถอดตอนนี้จ้าดีอพูนี่เพเพกูตาอาณาเนมีอีถูกเชยมาบีสาววาสิกาแต่จะชูเรื่องถอดลาดีกูพงกาสักเนปิดตาดีฮะลาบีจะนอนเลยน้าส่วนเนมีอีกูนี่เอาอีแต่ชาติโยตายนี่แต่ชาเมอโกงลงชามาไปดูมาอาเมนาบุกวะนักกูกระเดกอแต่เอาตัวมูโตตาเนจีเวจิงกากูนี่ท่าต่อขาสังกะเลยอีสินเจนแลนเจนลีเท ให้มีลาอีสกลงดีกาสู่เลจีพี่มาตลอดจนนกแห่งใจอีตัวโตตัวจะนอรู้แข่งกูจะกล้าลาข้าวเชิงด้วยอดีตยังทรงยืนสายนายแง่กูย้อนสิบปีเป็นเส้นทางลายดีจะแข่งบีจะแข่งวิ่งไปแต่มาจะเข้ากาลุ่มไม่ใช่ยืนไม่ใช่ลายยาดีดูเรื่อยติดดาวเรื่อยกูลายพูนี่แห่งดูดีอาลงอาจีจีพี่พิวลุลุลลาชาพูยกุญปิวจ้าดีอธิที่อันยี่นี้สกลงดีกูไม่ตีจะยาวสาวไปท่าจ้าดี ชาเจนลูชาวะสุดท้อขึ้นผิวมือดีจะนี่อาเพียงมีมีรถเนี่ยปามยาจ้าสร้างเทิงลาเกจ้าโตแม่เจ้าอดีตแค่ไรจ้าเจนเลยพิจารีแต่แค่บีแต่แค่ตู้เสสันยีริโกอาจารย์ตาจานียาดีตู้ที่ลูลูสามหอบะอะคุโรดงดงดงจะนอแค่ตะกาโกเข้าแต่โบราดีตะเกรอตะกาเข้าแต่มโห
အထက်သားတကားရွက်ကိုထုရိုက်တန်းသားဖြစ်သည်ညီလေးတို့အတန်ကကြီးမြင့်လွန်သည်လာပြီလာပြီကိုနေအောင်ကျွန်တော်တကားတောက်ဖွင့်ပေးလိုက်သည်ကိုနေအောင်ကအခန်းဝမှာမမကြီးရက်လျက်နောက်မှာတော့ဘိုးဆန်ကိုနေအောင်ကအပေါ်ပိုင်းပလာကျင်းထားသောကြောင့်ရေအိုးငယ်တစ်လုံးစာခန့်ရှိဝမ်းပိုက်ကလုံထွက်နေသည်ကပတ်ပတ်ထားသည့်အချိန်ဘောင်းမီတို့ကဝမ်းပိုက်အောက်ကိုလျှော့ကြနေ၏မျက်နာကတိတ်မပြောင်းလဲတော့လေမျက်လုံးတွေကတော့အယောင်တောက်နေကြသည်ကျွန်တော်အတက်နိုင်ဆုံးစိတ်အရှိဆုံးထား၍အပြုံးဖြင့်ဆက်ဆံနေရ၏ကြိုက်တလောက်သာရှာပွေပြီးတော့ဟူသောအချို့မျိုးဖြင့်ကျွန်တော်တိတ်ခါတန်တစ်သားလေး၏တိတ်ခါကိုမှတ်ကြောင်အတင်ခံကြည့်ရန်ရင်ကော့ပေးထားလိုက်သည်အေးစိတ်ချရှာရမယ်ကွာရှာရမယ်စိတ်ချပြပြဆူဆူကျွန်တော်တော့ဖွင့်ပေးထားသည့်တန်တစ်သားလေးကိုပိုင်ဆိုးပိုင်နှင်လှန်လို့တော့သည်သူပြောက်ဆုံးသွားသည့်ပတ်စံ5000သည်ဒီတစ်တာထဲမှလည်းရှိနေနိုင်သည်ဟုယူဆ၍ကျွန်တော်တည်တည်တတ်တတ်ခောက်ထည့်ထားသည့်အဝတ်အစားတွေကိုထိုးဖွာသည်ဖိုင်ထဲကစာရွက်စာတမ်းများကိုထုတ်ကြည့်သည်ပါဇက်မှလည်းအငြိမ်မနေသူခံစားချက်အတိုင်းသူထင်မြင်မှုအတိုင်းအထင်အကုန်မဲ့ပောက်ကွဲနေ၏မင်းတို့ကိုချင်းစာကြည့်ကြငါမိသားစုအတွက်ငါရှာထားတဲ့ပတ်စံကွာအဲ့ဒီပတ်စံကမှခိုးတယ်ကွာငါရှာထားတာငါမိသားစုအတွက်ကွာဟုတ်ပါတယ်နေအောင်ရငါတို့နားလဲပါတယ်ကွာကိုဖုံးကအလိုက်တင်စကားထောက်လုပ်ပေးနေရသည်တဘောကောင်းသည်ဟုနာမည်ကြီးခဲ့သောကိုနေအောင်သူစိတ်ကူးပေါက်လျင်ဝက်သားနှင့်မြင့်ချင်းချက်ကျွေးတတ်သည်ကိုနေအောင်ကျွန်တော်တို့လူငယ်တွေနှင့်တယုံယုံအဖွဲ့ကြတတ်သည်ကိုနေအောင်အခုတော့ကိုနေအောင်သည်ကျွန်တော်တို့တိခဲ့ဘူးသည်ကိုနေအောင်မဟုတ်တော့ပါလားတစ်တာကိုအားရအောင်ရှာဖွေပြီးတော့ကတင်မော်ကဖြတ်အောင်ခေါင်းအောင်အောင်နှင့်ဆောင်းနေသေးပါမကြမ်းဖြန့်ခါပြန်သည်သူစိတ်ကြိုက်ရှာပြီးတော့အခါ၌လေသူစိတ်တွေရှင်းလင်းသေးပုံမရနောက်အခန်းတစ်ခန်းဤအထက်သားတကားကိုတဒုံဒုံသွားထူပြန်သည်ပြီးတော့နောက်တစ်ခန်းနောက်တစ်ခန်းပြီးတော့နောက်တစ်ခန်းထိုညတညလုံးအိမ်မရကျွန်တော်သားမကတဆောင်လုံးလဲအိယာဟဲမတူတကယ်ကိုငရေညမတင်ကစရင်အသွင်ခံရခြင်းအရှာဖွေခံရခြင်းတို့အပြင်အစိတ်ပါသောစကလုံးအပြင်စားတွေဖြင့်တိမ်ကျုံမှွေရန်နေသောတန်ကိုကိုအခန်းတဲကိုကတင်ပေါ်လေးလျောင်းနေလျက်တဆိုင်ဆိုင်ခံနေရသည်သူနှင့်တခန်းထဲနေသူကတော်ပါတော့ဗျာဟုလေတန်းအေးကလေးဖြင့်တကြိမ်ဖြောင်းဖြားမိရာတယောက်တခွန်စကားထများကြပြန်သည်တခါတည်းအခန်းအပြင်ထွက်၍စင်းကြံလန်းချင်းကလေးကိုအဆုံအဆန်ရှောက်ရင်းတင်းကျုံအော်ဟင်နေပြန်သည်နေအောင်သဘောကောင်းနေဆိုပြီးနေအောင်ကိုလူပါလာဝရယ်ဟေ့နေအောင်ကကောင်းကျင်သူများထက်ကောင်းနေကွာအေးလူပါဝရယ်လို့နေအောင်ထင်ရင်တော့ဘယ်ကောင်းမှအာမနာဘူးညကတဖြည်းဖြည်းတိတ်ဆိတ်လာသည်အဆောင်ပိုင်ရှင်စီထသွားရကောင်းမလားဟုလည်းစဉ်းစားမိသည်ဖိုးဆန်ကိုကိုနေအောင်ကစီးရင်နဲ့ထင်ဟန်မတူကိုနေအောင်အတန်ကဟိမ့်ထွက်နေစေကိုကအဆောင်မှာအငယ်ကိုထက်အဆောင်အရင်ရောက်နေကြပြီးကိုထက်အသက်ကြီးသူတွေရှိနေကြသည်သို့တော့သူတို့ပင်တော်တော်မလို့အဆောင်သက်တမ်းရင်းလာပါသည်ဆိုတော့ရှင့်နေဦးကြီးသည်ပင်မလို့အသက်ကြီးရင်လာခြင်းသည်ကြောက်ရွံ့တဲ့ရန်အတွက်ဆင်ကျင်တုံတရားကိုတစားခန့်အဖြစ်အသုံးပြုရန်အခွင့်အရေးရနေသည်ဟုကျွန်တော်မြင်လာမိသည်အသက်ကြီးရင်လာလေလေပုံမကြောက်ရွံ့တက်လာလေလေဟုယူဆလာမိသည်သူတို့သည်အဆောင်သာအချင်းချင်းပြက်တနာမဖြစ်လို့ကြပြက်တနာဖြစ်ရင်အဆောင်ပိုင်ရှင်သိမည်တည်သွားရင်အဆောင်မှအထောက်ခံရမည်နောက်ထပ်ကြောတနည်းအားစာထက်ရှားရမည်ရန်ကုန်မှာကြောတနည်းအားစာရှာဖွေရခြင်းဤဒုက္ခကိုအလုံးခံစားပူကြသူများမို့ဒီဒုက္ခကိုနောက်ထပ်တစ်ဖန်ရင်ဆိုင်ရန်တက်တီမရှိကြတော့ဒါလဲကြောက်ရွံ့ခြင်းပဲဖြစ်ပြန်သည်ကျွန်တော်လဲအခုလိုခေါင်းငုံခံလိုက်ခြင်းသည်ဆင်ကျင်တုံတရားကြောင့်လားကြောက်ရွံ့ခြင်းကြောင့်လားဟုကိုဘာသာမိကွန်းပြန်ထုံနေမိသည်သို့တော့ကိုအဖြေကိုကိုတိုင်းနားလည်ရန်ပြန်ကြောက်ရွံ့နေမိပြန်၏ဒီလိုအချိန်မျိုးတွင်ကျွန်တော်အတောင့်တမိဆုံးအရာနှစ်ခုရှိနေသည်တစ်ခုမှာကိုနေအောင်ပတ်စံပြောင်းမှုအတွက်တကယ်တရခန့်အစစ်ထွက်ပေါ်လာစေခြင်း၏ထို့အခါမှတဆောင်လုံးအပေါ်ဖြန့်ကျက်ထားသည့်တန်တရားပိုက်ကွန်ရှင်းလင်းသွားမည်ဖြစ်သည်နောက်တစ်ခုကတော့နေမြုပ်ကလေးကမိမိအိမ်ကလေးပဲဖြစ်သည်ဖျားစင်ရှိရှိကျွန်တော်အိမ်နေကြနေရာလေးမှာဒီလိုပူလောင်မှုတွေဘာကြောင့်ရှိနေရမှာလဲမနှံမိုးလင်းသောအခါကျင်းဆက်နေသောမျက်လုံးများနှင့်အတူကျွန်တော်ဘိုးတထောင်ဖျားသို့ထွက်လာခဲ့သည်ဘိုးတထောင်ဖျားကစူးလေဖျားနှင့်ရှင်ကြည်လျင်ရှင်ပြင်ပူကျေပြန်သည်ကြီးမားကျေဝန်းသည့်တဆောင်တွေရှိသည်လေကံပတ်မှာတွားငေ၍ရသည်သည်ညနေချမ်းတွေဆိုရင်ဘိုးတထောင်ဘိုးတသားမှာတွားထိုင်ရင်ရန်ကုန်မြစ်ဤညရှုခင်းကိုခန်းစားရင်လက်ဆက်လေးပြေကိုပါရှူဆိုင်နိုင်သည်ဤ
ဖီးယားကိုရောက်တော့အခါလူခက်ကြဲကြဲတွေ့ရသည်တချို့ကမွေးနံတောင်ချိုတိုင်းတွေမှာဆော့ဆော့ဆီဆီရေတက်ပဲနေကြ၏ဤရေချမ်းကဲ့သို့ကျွန်ုပ်တို့ဤကိုတွင်ကိုပလောင်မြိုက်သမျှမိတို့သည်ငြိမ်းအေးကြပါစေဟုလဲဆုတောင်းနေကြပြီယောမီသူတို့ဆုတောင်းသလိုပင်အမှန်တကယ်မိတွေငြိမ်းအေးသွားပါမလားစေတီတော်ကိုရှင်ပြန်အတိုင်းပတ်နေရင်ကြာသာပတိချိုတိုင်းရောက်တော့အခါကျွန်တော်လေးဖီးယားဆင့်တူတော်နှင့်ကြွက်ရုပ်ကလေးတွေကိုရေရီတစ်ခွက်ပြီးတစ်ခွက်လောင်းနေမိ၏စိတ်ထဲမှာလည်းဤရေချမ်းကဲ့သို့ငြိမ်းအေးလိုသည့်ဆန္ဒတွေပြင်ပြနေမိသည်မိဘအရေးဤဝေးရမှာပေးရောက်ရောက်လွင်ပြင်ဟင်းလင်းတဲ့လမ်းလျှောက်နေရသလိုခံစားနေရ၏တနေရာရာမှာထိုင်နေလဲလျောင်းနေသည့်တိုင်မရက်မနာလမ်းလျှောက်နေရသလိုမော်ပန်ရသည်လွန်ခဲ့သောနှစ်ရက်ခန့်ကပင်ဂျာနယ်တွေပွေပိုက်၍ကြုံညာရှင်တွေထံကြုံညာကတွေလိုက်ကောက်နေရင်ပန်းစိုတန်းမှတ်တိုင်မှာလူတစ်ယောက်နှင့်အမှတ်မထင်သွားတွေ့သည်ထို့လူမှာကျွန်တော်တို့နေမျိုးကဖိဖိမိတ်ဆွေအငြိစာကြောင်းစရာတူကျွန်တော်တို့နဲ့ငယ်စဉ်ကတည်းကထိတွေ့ဆက်ဆံနေကြကျွန်တော်ကိုတွေ့တော့သူ့မျက်လုံးတွေညှို့မှိုင်းသွားသည်ပြီးတော့ဂျာနယ်လက်ပွေလိုက်ရောင်းနေသည်ဟုလည်းထင်သွားပုံရသည်ကျွန်တော်လမ်းမောင်းလေးတွေကိုဆုပ်ကိုင်းရင်းမျက်မှန်အောင်မှမျက်လုံးတွေဖြုတ်တော်သွားသည်ကိုကျွန်တော်ဘာသာပြန်တက်သွား၏အခုနောက်ပိုင်းကျွန်တော်ရုပ်ပိုင်းဆိုင်ရာတွေမှာရန်ကုန်ရောက်ခါစားနေမတူတဖြည်းဖြည်းကြာဆင်းလာသည်ကိုကျွန်တော်ကိုယ်တိုင်သတိထားမိနေသည်တကယ်တော့စိတ်ထဲရိုင်းနေလာတော့အခါအိမ်မက်တွေဖြတ်သိမ်းခံရတော့အခါကျွန်တော်ကိုယ်တိုင်ကိုရုပ်တံကိုပင်မှန်တဲပြန်မကြည့်ချင်တော့ပါနှစ်ဖက်မှာအလဲပဟုဝင်းကျင်တဝိုင်းမှာဝက်ချံပူတွေအဆက်မပြတ်ထွက်နေပြီဝက်ချံညှစ်ထားသောဒံရအညုအမဲတွေကအကွက်လိုက်အကွက်လိုက်ဖြင့်ရုပ်ကိုတမင်ဖျက်ဆီးထားသလိုဖြစ်နေသည်စပင်နဲ့အုံးစီတို့မဟုတ်ခေါင်းလေးစီတမျိုးမျိုးမထည့်သည်မှလည်းကြာခဲ့ပြီမိဘူးကြရှက်အင်းကြီးဆိုရင်ကျွန်တော်ရှောင်ကျင်လေးရှိပြီးအယောင်မတောက်ပါသည့်တီရှပ်များကိုသာရွေးချယ်ဝတ်တက်ခဲ့သည်ကျွန်တော်ရုပ်တံကိုကြည့်ရုံဖြင့်ကျွန်တော်မှာအနာခဲပြောင်းနေပြီဖြစ်ကြောင်းမိသူမဆိုအလွယ်တကူနားလည်သွားနိုင်သည်မြို့ထဲမှာတွေ့လာရသည့်ဖိဖိမိတ်ဆွေလည်းကျွန်တော်ကိုဒီအတိုင်းမြင်သွားခြင်းဖြစ်ပေလိမ့်မည်ဖျားရင်ပြင်ကိုပက်ရှာပြီးသည်နှင့်စိတ်ကန်းဓမ္မယုံထဲဝင်လာခဲ့သည်ဓမ္မယုံထဲမှာဗုဒ္ဓဆင့်တူတော်ကြီးတွေသတင်းသုံးနေကြသည်ဓမ္မယုံထဲလူသိမ့်မရှိကျွန်တော်ကဓမ္မယုံနောက်နာခက်တောင်ကြကြနေရာမှာဖင်ထိုင်ချလိုက်သည်ခီးဝေးမှဒံရအနာတရားတို့ဖြင့်မောပန်းလာသူတဦးညောင်ပင်အရေးအောင်ခြေပြက်လက်ပြက်ထိုင်ချလိုက်သလိုမျိုးဖြစ်သည်ထိုနေ့မွန်လွဲမှအဆောင်သို့ပြန်ဖြစ်သည်ဂျာနယ်တိုက်ကိုမတော်ဖြစ်လိုက်ဂျာနယ်တိုက်မှာအလုလုရင်ရက်20အကြာပန်းစိုရန်လန်းဖြစ်အကူ၌ကိုမျိုးကြီးကိုမမျှော်လင့်ဘဲတွားပြန်တွေ့သည်သူအညာမပြန်ဖြစ်သေးပါလားအရေးရှိရှိကြီးတလွင်လွင်နှင့်သူ့ကြိုးတွေထားသည့်ခါကြိုးဖနက်ကြီးကိုပင်စီနင်းထားနေစေသို့တော့သူရာတိဥတုကထင်သလားမဆို။ဟျာငါအလုပ်ရနေပြီကွ။ဒီမှာအဆင်မပြေရင်ငါတို့နဲ့လာလို့ပါလား။သူကအိမ်ချမ်းမြေကုမ္ပဏီတစ်ခုမှဝင်လုပ်နေ၏။လာစား15,000အပြင်အိမ်ချမ်းမြေအလုပ်ဖြစ်မှုအပေါ်မူတည်၍ရာဂိုင်နှုန်းအလိုက်ခန်းစား권ရှိသေးသည်တဲ့။လမ်းစီပါတက်လာစားကြိုတင်ပေးသေးသည်ဟုပြောသည်။တကယ်တော့သူလည်းဒီအလုပ်ဝင်နေသည်မှာတပတ်ပင်မပြေတတ်သေး။ကျွန်တော်လက်ရှိလုပ်နေသည့်ဂျာနယ်တိုင်းနှင့်ရှင်လင်းအတော်ကွာချား၏။မူလကလေးကအလုပ်ပြောင်းရင်ခြေလမ်းတပြင်းပြင်းလုံနေတော့ကျွန်တော်လေးချက်ချင်းကောင်းငင်လိုက်သည်။နောက်နေ့ဂျာနယ်တိုင်းမှလီ၍ဖောင်သားတင်မည်။အင်တာဗျူးခေါ်မည်ရက်အလုပ်စခန့်မည်ရက်တို့ကိုမှန်းဆတွက်ကြည့်သည့်အခါလက်ရှိအလုပ်တွင်တလားပြေး၍လစာလဲထုတ်ပြီးလောက်ပြီးဖြစ်မည်။ဂျာနယ်တိုင်းမှအလုပ်ထွက်ခွင့်ရရန်ကိုမူတိတ်စင်စားနေစရာမလို။ဒီညာနယ်တိုင်းမှအလုပ်လုပ်နေသည့်ဝန်ထမ်း80ရာခိုင်နှုန်းသည်တလား2လအပြင်ပိုမမြဲကြ။လာစာထုတ်ချိန်ဆိုရင်ရှာကြံဖြစ်ထောက်ခံရမှုများကြောင့်ဝန်ထမ်းများနှင့်မကြာခဏဆုစုပူပူဖြစ်လေရှိသည်ဟုကျွန်တော်သိရှိထားပြီးဖြစ်သည်ထို့အပြင်သူတို့တိုင်းမှထုတ်ဝေနေသောဂျာနယ်များတွင်ပုံသေးရေးပြီးသားအလုတ်ခေါ်ကြော်ညာတစ်ခုကိုအပတ်စဉ်ထည့်သွင်းလေရှိသည်ကိုလည်းကျွန်တော်သိကြစွာသိထားပြီးဖြစ်၏နောက်တနေ့မနေ့ရောက်သောအခါကိုမျိုးကြီးပေးသောလိပ်စာအတိုင်းကဘာအေးဖျားလမ်းပေါ်မှကွန်တိုတစ်ခုရှိအင်ချမ်းမြေရုံးခန်းတစ်ခန်းသို့အလုတ်သွားလျှောက်သည်ရုံးခန်းမှာကွန်တိုတွင်ဖွင့်လှစ်ထားသောကြောင့်ကျဲဝန်းတည်တတ်သည်ဝင်ဝင်ချင်းစပွဲသုံးလုံးရှိ၍ဝင်တန်းမင်းကလေးနှစ်ယောက်အပြင်ကိုမျိုးကြီးနှင့်ကျွန်တော်တို့အရွယ်ယောက်ျားလေးတယောက်ပါရှိနေကြ၏သူတို့အားလုံးထိုင်နေကြပြီးအလုံမဲမဲရရရှိဟန်မတူကျွန်တော်ဝင်သွားသောအခါကျွန်တော်နှင့်ကိုမျိုးကြီးတို့ကမသိချင်းအောင်ဆောင်နေလိုက်ကြသည်အလုံလျှောက်ခြင်းကြောင့်ပြောသောအခါဝင်တန်းမင်းကလေးတယောက်ကအတွင်ခန်းထဲဝင်သွားသည်ပြီးတော့ကျွန်တော်ကိုအတွင်ခန်းထဲဝင်သွားရန်ပြောသည်အတွင်ရုံကမှလည်းအတော်အတန်ကျေပြန့်၍ကြီးမားသောစပွဲကြီးတစ်လုံးတွင်က
ជីឧយ៉ាងតៃបងអេជីនិអតក50ចោអយខက်ផៃផៃលូជីតឧថៃនីឌីតက်ថាឌីញ៉ាមានកអនេងងេធូឌីធូលូជីបេម៉ារោខက်បេងបេងលូតិយ៉ាវថៃលៀធូលូកអតអនេងងេពូងេបងយ៉ាឌីញ៉ាណាទ្វយណាដានមិញមិញភិបីអតអនេងងេញូឌីយូតាអេសីបងលេយ៉ាឌីអលោឆោមលូឡាហោឡាថៃ